one, check one. Oh, Mero Mero FC, More More FC, yeah. Zelen Saka, Dido Pit, Snow One is on me, I leave me at sit. Zoming at 2 guys, phones at it. 2 guys, Zoming, no yen, they pit. Yen, pit, yen, pit, now you like it. Snow One at 2 guys, no lin, loo, sit. Lin, loo, lin, loo, yen, trap, pit. Spinning at 2 guys, jump, see, I kick. Bacon like me, bacon like me, head up, mad up. Oh my god. Mero Mero FC, More More FC, Mero Mero FC, More More FC, Mero Mero FC, More More FC, Mero Mero FC, More More FC. Simple sindo ga gokken yara. More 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 pyora. Simple sindo ga gokken yara. Mero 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 pyora. Simple sindo ga gokken yara. More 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 pyora. Simple sindo ga gokken yara. Mero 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 pyora. Simple sindo ga go go go. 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 Simple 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 simple. Oh my god. Mero Mero FC, More More FC, Mero Mero FC, More More FC, Mero Mero FC, More More FC, Mero Mero FC, More More FC. Simple sino gawe go go go. Simple sino gawe go go go. Simple sino gawe go go go. Simple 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 simple. Mero Mero FC, More More FC, Mero Mero FC, More More FC, Mero Mero FC, More More FC, Mero Mero FC, More More FC. တကယ်တမ်းကျတော့ဘဝအကောင်းငယ်ကြီးပဲစုနေတာမဟုတ်ဘူးအမတို့ရဲ့အဲ့ဒီအကောင်းငယ်ရဲ့တစ်ဖက်မှာအဆိုးဆိုတာလည်းရှိတယ်ညမကတိတ်လာတော့ तू ကညမကိုအယုတ်လေးတယုတ်လို့မထည့်ရမတူရနဲ့ချစ်နေရတယ်လေဟဲ့လေအဲ့ဒါကောင်းတယ်လေအမလေးအစင်လဲပြေသက်လဲသက်သာပါအေးငါမိမလေရက်ကိုချစ်စရာကောင်းလားပြတော်တော်လေးလာตาอีเลียวินวาပြီးတော့လူဖတ်อุอั่นနေတာအားတော်ကြားတယ်ဘလို့အားကြားတာလဲကိုကိုရဲ့ဟောဟိုဒီလိုပါဟိုဒီလိုချောချောလတ်လတ်မိမလိုမျိုးကိုကိုကရတာတော့ဟိုတခြားလူတွေအားကြားတာကိုပြောတာเอဟုတ်တယ်လေကွာဒီဟုတ်တယ်ဟုတ်တယ်ဒီနေ့ကငါမိမနဲ့ငါနဲ့မင်္ဂလာဦးညမင်္ဂလာဦးနေ့အဲ့ဒါဘာဖြစ်လဲဟမ်ဒီဟုတ်တယ်ကွာဘာလို့လို့ကွာဒါပဲမနောက်ရက်ကြနေကွာကိုကိုအတူဆက်တာလဲဟောကိုကိုရဲ့တငယ်ချင်းတယောက်ပါဒီညကပြီးပြုံနေကိုလိုရဲ့မင်္ဂလာဦးညဆိုတာတန်းပြီးတော့ပြောတာနောက်တာပါကိုကိုလေးကိုမိမကမထီးရမကန်ရမညာလို့အီဖြူရဲ့ဘေးနားမှာထိုင်ပြီးတော့ဒစိမ့်စိမ့်ထိုင်ကြည့်တယ်။တကယ်လား။တကယ်ပေါ့အီဖြူရဲ့။အီဖြူကလွတ်လွတ်လပ်လပ်တယောက်တည်းအိတ်။ကိုကိုကလည်းအီဖြူရဲ့ဘေးနားမှာထိုင်ပြီးအီဖြူအလှပြက်မှာဆိုလို့ထိုင်ပြီးတော့ဒစိမ့်စိမ့်ထိုင်ကြည့်တယ်။
ကိုကပို့ကြီးနောက်မှအနာကက်မလာနဲ့နော်အပို့ပါဦးဣဒီဟောဒါနဲ့ဟိုဣဖြူကူရောနမလင်းနေမောင်ဖင်ချင်းနဲ့ဒီညသူ့တငငချင်းမှာသွားအိတ်မယ်တဲ့မနေ့ကမှပြန်လာမယ်တဲ့လေဘာဖြစ်လို့လဲကိုကိုအော်ဘာမှမဖြစ်ပါဘူးဣဖြူရဲ့ဟိုရောက်ဖအစိုးရင်လော်နေတာပါဟိုဒီကနေကိုကိုကဣဖြူကိုလေမထီရဲ့မကန်ရဲ့တစိမ့်စိမ့်အလှမပြအောင်ထိုင်ကြည့်နေမှာလို့နောက်နေ့ကျရင်ပြောပြလိုက်ပါကွာဆောင်ကြည့်ရသေးတာပေါ့ဆောင်ကြည့်ဆောင်ကြည့်ပြောပါဟိုတူကလေငါ့ကိုစူးဟောက်ဖို့နေနေတတာငါ့ကိုလက်ဖြားနေတော့ခုချိန်တိမထီဘူးမလီအပူကြီးမပြောပါနဲ့ဟဲ့အပူမပြောဘူးငါတကယ်ပြောနေတာမလီနေအရင်တွဲခဲ့တဲ့လူတွေကလေအခုယောက်ျားထက်ရုပ်ရည်ရောအရေးချင်းအများကြီးတာတယ်လေအဲ့လိုလူတွေတော့မှပဲနေကခောက်ခဲ့တာလေအဲ့ဒါတော့ဟုတ်တယ်ဟာငါအရင်တွဲတဲ့ဂျင်ယွန်ကဂျွန်စောဆိုတော့ကိုအောင်စောဆိုလို့ရှိရင်ဗလာတောက်ပြီးတော့နင်းနေနှဲ့တာလေငါတို့ထားခဲ့တာဟာအဲ့ဆိုဒုတိယကြီးစားဟိုဘောလုံးသမားလေရော်နယ်ဒိုလိုစတိုင်နဲ့ရောဘတ်ကြတော့ဘာလို့ထားခဲ့လဲ။ तू ကလေမနေ့ဆိုလို့ရှိရင်ဘောလုံးကွင်းထဲမှာဘောလုံးညဘက်ဆိုလို့ရှိရင်အဲ့ရဘောမှာဘောပြားဖြစ်သွားတာဟာ။အဲ့တတိယကကြလို့သူ့ထားခဲ့လိုက်တာ။ဟဲ။အဲ့ဆိုတတိယကြီးစားဟိုဘဲပြားအောင်။အဲ့ဘဲပြားလေနာမည်နဲ့လိုက်အောင်ဟိုဘဲပြားဖြစ်နေလို့။ငါကလေသူ့ကိုလေယောက်ျားရင်မကြီးထင်ထားတာမင်းကလေးတွေဝိုင်းဝိုင်းလဲနေတယ်ဆိုတော့လေတကယ်တမ်းကျတော့ဒင်းကလေလင်ပန်းနဲ့ချက်တင်းနေတယ်ဟာမကြီးဖြစ်နေတာဟာ။ဟဲ့ဖြစ်မှဖြစ်ရလေဟဲ့။ဒါဆိုနေတွဲခဲ့တာလေအကုန်လုံးကအချောက်တွေပုံနေပြီပေါ့ဟုတ်တယ်ဟာဟိုဒမ်းမဲ့လေးဒီလားအခုငါယူထားတဲ့ယောက်ျားလေရွက်ချမ်းရီချူအညာသားယောက်ျားစစ်ကိုရထားတာဟာဟိုသူနဲ့လည်းဖူးစာဆောင်နေမှာပေါ့ဟာဟိုသူကငါ့ကိုအရန်ချစ်တာဟာဟိုအခုချိန်ထိလေလက်ပြားနဲ့တောင်မထီဘူးခါညအိယာဝင်ရောမထီဘူးလားခဲ့နေငါပြောရင်ယုံမှာမဟုတ်ဘူးဒီလားသူကငါ့ကိုအယုံလေးတယောက်လိုချစ်ချင်လို့တဲ့ဒီနေ့ဒီချိန်ထိလေသူနဲ့ငါနဲ့လင်များအရာတော့မမြောက်သေးဘူးဟဲ့ဟိုရောဟိုရဲ့လားဟဲ့နင်တို့ဟာလည်းငါတစ်ခါမှတော့မကြဘူးဗာလဲနုလင်များခွဲကြခွဲတော့မအိပ်ပါဘူး။ငါကကလေးမှအိပ်လို့ရှင်။ तू ကငါဘေးနားမှာငါ့ကိုအယုံလေးတယောက်လိုကြည့်ပြီးတော့မိုးလင်းနေနေတာဟာ။အိပ်ချင်လေလေအောက်ကဆိုဖာမှာဆင်းအိပ်တာဟာ။ငါဘေးမှာလာအိပ်ပါလို့ခေါ်တာတော့မရဘူးက။နင်ဟာတမျိုးပဲလားဟာ။ချင်လုံးလုံးနေမှာပေါ့ဟာ။ဒီလိုလုပ်ကြည့်ပါလား။ဟင်ဘယ်လိုလုပ်ရမလဲ။ဟိုနင်လေး तू ခလေးကိုပြောကြည့်ပါလား။ဟာဟိုငါစာပြောမှရှက်စရာကြီး။အော်နင်ရလေလေလင်မရဘဲဖြစ်နေပြီပဲ။ဘာရှက်စရာရှိလို့လဲ။တော်ကြတော့ငါစိုးရင်တလို့ဖြစ်မှာဆိုလို့ပြောတာ။နင်ကဘာလို့စိုးရင်လဲ။ဒီလိုဟာငါအစ်တီမိန်းကလေးတယောက်ဆိုလို့ရှင်သူ့ယောက်ျားအိမ်မှာသူ့မိန်းမောက်မထီးရမကန်ရနဲ့မလီနောက်မှသိရတာဘယ်ဟုတ်မလဲ तू ကအပြင်စားတွေဝယ်စားနေတာအဲ့လိုအဖြစ်မျိုးရှိလို့လားရှိတယ်နော်ဘယ်ကြားမှဥပုံမဆောင်အေးသူတို့ဥပုံဆောင်ပြီဆိုလို့ရှင်လဲအဲ့ဒါအပြင်အသားတွေတနေ့တပိုးစားထားလို့ပဲကိုမင်းမောင်ကတော့အဲ့လိုလူမျိုးဖြစ်လောက်မယ်မထင်ဘူးဟာဘာလို့လဲဆိုတော့ तू ကငါနဲ့အိမ်အောင်ကြပြီတဲ့ဟာတခြားမိန်းကလေးနဲ့ရှုပ်တယ်ဆိုတာငါမကြားမိဘူးဩဘာဖြစ်ဖြစ်ဟာနေဘက်ကတော့ကလေးယူဖို့ကြောင်းပြောကြည့်လိုက်သူဘကတုံ့ပြန်မှုတစ်ခုတော့သိရမှာပေါ့ဟာ။ငါပြောကြည့်လိုက်မယ်လေ
ကိုတော့ပြီလားဒီတော့ပြီလားကိုကိုဤပြေကိုဘို့ပြောစရာရှိလို့ပြောလိဤပြေကိုခလေးယူလားဟမ်ခုခလေးယူမယ်ခုဘယ်ဟာခလေးကိုယူမှာလဲဤပြေရဲ့ဩကိုကိုသိပြီမိဘမဲ့ခလေးတင်းကြောင့်ခလေးဝေးစားမှာမလားကောင်းတယ်လေဟောကိုကိုကလည်းအတွေးခေါင်နေပါလေသူများခလေးကိုဝေးစားစရာလားလို့ဒါဆိုရင်ဤပြေလိုခလေးကိုမွေးမယ်လို့ပြောတာဩဤပြေကကိုကိုအတွက်ခလေးလေးပဲလေကိုကိုအတွက်ခလေးမလိုပါဘူးကိုအတွက်အပြူရှိတယ်ခလေးလေးတယောက်ရနေတယ်လို့ပဲဒီလိုလည်းပဲဟုတ်ပါမလဲကိုကိုရဲ့အိမ်အောင်ပြုတ်ပြီးဆိုလို့ရှိရင်ခလေးရောမှာတပတ်တာပဲလေဘာလဲကိုကိုကအပြူရဲ့ခလေးကိုမလိုချင်လို့လားဟုတ်ဟုတ်အဲ့လိုမဟုတ်ပါဘူးလိုချင်ပါတယ်အပြူရဲ့ကဲဒါဆိုရင်အခုမနှက်စာစားစားပြီးသွားရင်အဲ့ရလေးကစောင့်နေကိုကိုလာခဲ့တာဟာကိုကိုလည်းချက်ချင်းဟောဒီကိစ္စချက်ချင်းဖြေရှင်းမှာရမှာလေဒုနီယာညီမတွေလိုနေကြရအောင်နော်ရှင်ကိုကိုဒါဆိုကိုကိုကဟဲကြီးကိုနဲ့ဒုနီယာလင်မယားတွေလေညားနေကြတာကြားပြီလုံရလိုက်ကြတာအမလေးလုံရလိုက်ကြတာကျေစားလိုက်ကြတာကိုကြီးနဲ့ကိုမင်းမောင်ရဲ့ငူပါနေမှာလေတော့ဒါဆိုတော့ဒီလိုပဲတစ်ခါတည်းရင်မထင်ထားတာဖြစ်လာတယ်ကိုကြီးနဲ့ကိုမင်းမောင်ကဘာတွေလဲကိုကြီးတို့ကကြက်နေကြတာကြားပါညီမလေးဟုတ်တယ်လေအဖြူရဲ့ညီမကြီးအကူနဲ့တွုံးနေရလေချိန်နေကြတာညားနေကြတာကြားလာပြီဒါပေမဲ့တို့ကလေဒီမယားတွေလိုမျိုးတူတူနေဖို့ဒီပတ်ဝန်းကျင်မှာအမြင်မတင့်တော်ဘူးလေဟဲ့အဲ့ဒါကြောင့်မို့လို့တို့ကလေနေကိုကာပါဖြစ်အောင်ယူရတာကျေစားလိုက်ကြတာရှင်တို့နှစ်ယောက်ကကြာကြာချင်းပါဖို့အတွက်ကျမကိုခူလုံးလုပ်တယ်ပေါ့လေဟုတ်လားအမလေးကောင်းကြသေးရဲ့လားကျမဘာဆက်လုပ်ရတော့မှလဲနားလည်ပြီပါညီမလေးကိုကြီးတို့နှစ်ယောက်ခွဲနိုင်မခွဲရဖြစ်လို့အခုလို့စီစဉ်လိုက်ရတာပါဟုတ်ပါရဲ့အိပ်ဖြူရဲ့ဒီမှာကြီးရလေးအပေါ်ထဲမှာတယောက်တည်းနေမှကြီးကိုနဲ့ငါတို့လင်မယားနှစ်ယောက်ကအောက်ထပ်မှာနေမယ်အဲအပြင်သွားတဲ့အချိန်ကျရင်ကြီးနဲ့ငါနဲ့ကလင်မယားပေါ့လေအိမ်ပြန်ရောက်လာတဲ့အခါကျရင်ညီကွာငါရဲ့ယောက်ျားဆိုတော့နင်ကငါရဲ့ယောင်မပေါ့မကောင်းပါနဲ့အမလေးကြားလို့မှကောင်းကြရဲ့လားကြားလို့မှကောင်းကြရဲ့လားယောက်ျားယူပါတယ်ဆိုမှယောင်မလာရနေတယ်ကျမဘွားတခြားလုံးအချောက်တွေနဲ့ရှောင်ပါတယ်ဆိုကမှအချောက်နဲ့ဥပမင်းလာတိုးနေရတယ်အမလေးစိုးလိုက်တယ်ဝူကျစိုးလိုက်တယ်ဝူကျတော်မင်းလားငါညီမလေးရဲ့အသက်ကလေးကငငယ်ရွယ်ရွယ်ချောချောလှလှလေးနဲ့အပြူရင်မပြက်ဖဲနဲ့များမရည်ကြီးဖြစ်ရတယ်လို့အေးဟုတ်ပါတကယ်တမ်းကျတော့ तू ကအကြံရှိတယ်မမရဲ့음 तू ကြိုက်နေတာညီမရဲ့အကိုဟေးညီမကိုဖမ်းပြပြီးတော့ तू ကညံ့ညံ့ကြရင်အကိုနဲ့တော်တော်သိနေတာမမရဲ့အိုးကြံကြည့်လိုက်တာနော်အဲ့ဒါဆိုရင်ညံ့ညံ့ကြရင်ဒစိမ့်စိမ့်ထိုင်ကြည့်နေတယ်ဆိုတာသူကအကြံနဲ့ဝူသူကလေလူပုံလဲမှာယောက်ျားယူတာကိုအချက်ရမှာဆိုလို့ဆိုပြီးတော့မိမယူတာကိုဖမ်းပြပြီးတော့ညီမကိုနဲ့ဖောက်ပြန်နေတာလေညီမရဲ့ဘဝကလည်းလေအပြူကြီးမပြတ်တဲ့အိမ်တောင်တွေဘဝကိုရောက်မဲမသိရောက်သွားတာပဲလေ
aku awalnya ni memang mah memang macam ni lah. Mereka ni terlalu jauh arah mau pergi ni. Mereka ni terlalu jauh arah suro. Nama ya buale. Apa beli tu beli mana? Oh, mesti macam ni. Jauh jauh ni malai. Ama ti dah lor. Nabu ye, gandu ye, nama yang awak sih dah. Nabu jauh, mesti jeep ya dah lor. Gandu jauh ni, mesti jeep. Oh, mama. Oh, mama. Eh, doa. Mama ni. จะมาเรื่องของเขาไงจะมาเรื่องของคดีละอินาบิวเล่มของเนาะเอ้ยดิเขาเลยพาทายเรื่องของไรนะเขาเลยเขาเลยมาเลยมาเลยนะครับผมมาเรื่องอะไรอินาบิวเล่ละมาพาเรื่องของคดีละมันแน่เดียวอินาบิวเล่ลูดีตัวพี่ไหมมาเรื่องพาเกย์ซานเนี่ยละมันไม่ได้ดูจะเอาเลยลาบิวเล่มาพิมพ์มีละโอ้โหดีมาลามาเหรออินาบิวเล่ลาลาบอไม่เอาลูกตัวมาพี่บีจะบอกมาเปล่าบุล่ะมันดีกว่าแค่ด่าไหม จ้าอีเมสเอาไงตัวเรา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 
6 တန်းအောင်ပါရှင်။အော်ချစ်ပုံစားပြည့်ချစ်ဖို့ကောင်းလိုက်တာ။စားပြည့်အရင်ရင်ကြည်ရင်နော်။မမမင်းရဲ့ချစ်ချိုးသက်သာပြောရမယ်လို့တင်လာလို့ပါရှင်။အော်ချစ်ပါအောင်မှန်တော့ဗော။သိမ့်မှန်တဲ့စကားပဲ။တယောက်စကားတယောက်နောက်မခါရအောင်ပြောရမယ်။မောင်တို့ဆိုလီပြားတကာတို့ချိုလာစီတဲ့အမလီရင်ရင်ချင်းချင်းပြောကောင်းပါတယ်ညီမလေးကလေ KTV မှာအလုံးမလုံးအောင်ဒီလား38ပြားရင်ချင်းမင်္ဂလာတင်တန်းတက်ပြီးတော့ဖခင်မှာပန်းရောင်းရမှာအဲ့ဒါဆိုအရန်တက်မှုရှိမှာတဲ့38ပြားတင်တန်းတက်တိုင်းလေရင်ချင်းတာမဟုတ်ပါဘူးမရဲ့သိမှန်တဲ့စကားပဲသူကအတိတ်ကစိတ်ပဲလိုတာလေဟောလေးစားပါပြီဟုတ်တယ်ချိပါအောင်စကားပြောရလေရင်ချင်းရုပ်လေးကလည်းချစ်စရာလေသူများမိငယ်ဖြစ်နေတနာဖို့တော့ကောင်းမှာနော်ရှိပါဆောက်စကားတင်ဟာပြေလို့ကျမတို့များမရင်နဲ့မဟုတ်ဟုတ်လားကြိုင်တွဲတယ်ကြိုင်ချိန်တယ်နော်ပိုင်ရရင်ဆွဲစီဟာနောက်ခါကျမကိုမရင်ငင်းလို့ပြောရှင်ပိုင်ဆွဲရဟာမလေးနားလေတာโอเคโอเคမပြောတော့ပါဘူးဟိုပါပါချီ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 စုပါဟာတော်တော်ပဲโอเคပါဟိုခုလိုမျိုးဖြေးပေးရအတွက်ကျေးဇူးတင်ပါတယ်ပြန်လို့ရပြီနော်ဒီပေါ်လုံးမွေးအောင်ပတ်ပါလားအော်ပတ်ပါလားဟိုပါလေးသေးချာစစ်စစ်ပြီးွားရင်ပြောမယ်အကြောင်းပြန်မယ်ပြောမယ်ပြောမယ်ဆက်ကောင်ဖုန်းဆက်လိုက်ပါမယ်နော်ညီမလေးပြီးရောโอเคပါโอเคအမလေးမြာဟာမြေဆောင်မြေထိုးရအောင်ဟာဟာအရင်ကလို့မပြောအောင်စကားပြောတာအခုတမျိုးတော့ကြတယ်ကြောက်ကြတော့ကောင်းဘုရားဘုရားခလေးပြီတော့ပါကြီးရိုက်မယ်ပါကြီးရိုက်မယ်ကြောက်တော့ကြောက်ပြီလားကြောက်တယ်နောက်တစ်ယောက်ထပ်ခေါ်လိုက်မယ်နော်ခေါ်လိုက်ခေါ်လိုက်ကဲနောက်တစ်ယောက်ဝင်လို့ရပြီနော်နမေကတီတာဝေဝေအောင်နော်ဟုတ်နောက်မှကျန်သေးရဲ့ရှင့်哦အချီမအချီမလည်းခေါ်ဟုတ်အချီမလာလို့ပေါ့ရှင့်ဘာဟိုအချီကြီးမထားလဲဟုတ်ဟိုကျမအခုယူလာကိုကိုကလေဟုတ်အသက်60ကျော်ပြီရှင့်အသက်60ကျော်อ่ะကိုကိုဩကိုကိုဆိုတော့သူ့ရှေ့မှာခေါ်တာပေါ့ဖွဲရမှာဆိုတော့တေနာကြီးဟာတေနာကြီးတို့ခေါ်ဟိုအဲ့တေနာကြီးရလေပိုင်ဆိုင်နာမှာအများကြီးပဲဟုတ်တယ်လေကျမအပုံရမှာဟုတ်ပါအားကြောင့်မို့လေကျမတို့အတိုင်းဝိုင်းရလေကျမအချီမလို့ခေါ်တာဟုတ်ဖြစ်နိုင်မှာဖြစ်နိုင်မှာချီမတာပဲဘယ်လိုကြီးရတာအတက်က20နော်ဟုတ်ပါရှင့်ဟိုအဲ့ထဲမှာတော့20ပေါ့အပြင်မှာကျမအစိအဆူတရားအမမို့အပြင်ကအမမော25ပေါ့ဟုတ်ကဲ့ဒီမှာလေးရုပ်ရည်နဲ့ဟုတ်ဆိုလို့ကျမတို့ဒီပွဲကလေ25အောက်တည်းမခေါ်ဆိုတာတိတိကြီးလည်းမဖြစ်လို့အလိုမျိုးဟောဟိုဖောင်ထဲမှာ20ဆို20လိုက်ပေါ့ဟိုဘယ်သူမှသိရမှာမဟုတ်တာရှင်းနေကြမှာပဲသိတယ်ဟာဟောပါပြီဟောပါပြီဟုတ်ကဲ့ပါအဲ့ဆို20ဆို25 25ပြီနော်ပြင်ပြလိုက်ကဲဟောပါပြီဒါဆိုလို့ရှင်တော့ဟိုဒီပွဲကဘောလုံးကံမို့ခေါ်ရဆိုတော့တိတိမသိရနော်အော်သိပါတယ်ဟိုဒီပွဲကိုလေကျမကိုပေါအောင်ခေါ်ပေးပါနော်ရှင်းဘောလုံးရှာဒီဘွဲဘာလို့အရင်ပါခြင်းလဲဟေးဟိုမရဲ့ကြီးတွေကိုလက်ဆင့်ပေးခြင်းလို့ပါရေချွတ်ချင်းရပါ
โอ้โหบ่พี่บ่พี่เอาอ่ะสุยิงหวาลีเตชะเปลี่ยนซี้ซิบิยาเนี่ยพ้องสัดไล่มาดิเนาะโอเคโอเคว่าดีเนี่ยโฟนนัมเบอร์ก็อะมันเนาะอ่าโฟนนัมเบอร์อ่ะอ่ำมาๆโฟนนัมเบอร์ก็อ่ำมาโทรจะได้หาเลยอ่ะโอ้โหอเส้นพี่ตะโลยีท่าพี่เอาพี่เอาโอเคโอเคเจ๊ซุเมียอีเจมาแล้วก็ตั้วลุยาบาโอเคว่าสิตะไหนอยู่มั้ยเนาะโอเคว่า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 โอเ
ซะสิยม้าน้ำแม่อ่ะเมลุเลนเนาะหอบป่ะดิเช่โอเคน้ำแม่เลี้ยงเรื่องนั้นแซ่เลยเนาะจิตตจิตเสียเลยไอ้น้ำแม่เลี้ยงก็เลยกั่วกูไปถ่าแต่ว่ามันมีบาดีอ่ะไปถ่าอ๋อโหดีน้ำแม่เลี้ยงเลยกูจม้าตังเงินจริงๆไปถ่าอ๋อตังเงินจริงๆอ่ะโหตังเงินจริงๆอ่ะบลูใส่กูน่ะเนี่ยไปถ่าเลยอ๋ออม่าเอ้อกูจม้าอยู่ถ่าอนุตาเลยกูตุ๊ยเลี้ยงชิอะจ้ามุเลยจม้าเอาเมลุเลนลูกไปถ่าอ๋อเมลุเลนอะน่ะบ่
တော်လေးတော့မသိဘူးမေလူလင်ဆိုတာမေလင်လူမေလင်လူမေလင်လူအော်တော်စားတဲ့နာမည်ပဲစမ်းတော့စားပါတယ်ဟုတ်ပါပြီဟုတ်ပြီဟုတ်ပြီအိုးအညမဒီဟာဘောလုံးမွဲအတွက်ခေါ်ရဆိုညမသိပါတယ်နော်ဒီပွဲဘောလုံးကံမို့လို့ဟုတ်သိပါတယ်ရှင့်ဟုတ်တယ်တော့ဆိုရင်ဟုတ်သိတယ်ဆိုညမဘောလုံးနဲ့ပတ်သက်လို့ဘာတွေများသိထားလဲဘယ်လောက်လေ့လာထားလဲညမလေးဘောနဲ့ပတ်သက်တာအကုန်သိတယ်ဘောပေါင်းစုံကိုကျွမ်းတယ်ဟဲ့ပငယ်ချင်းငါကအပြိုလေးလေးယောက်ျားလည်းမရှိပါသေးဘူးဒါမျိုးကြာနားမှာတမျိုးကန့်နိုင်ဝင်လာအေးညမလေးတော့မင်းလည်းမနော်အဲ့ဟိုညမဟိုဘောပေါင်းဘောပေါင်းစုံဆိုတာလေအဲ့ဒါဘာကိုပြောရလဲဟင်အော်အမရဲ့ဘောပေါင်းစုံဆိုတာလေဟိုတင်းနစ်ဘောဘတ်စကတ်ဘောဖုတ်ဘောဟိုတခြားဟိုဘောလုံးနဲ့ပတ်သက်တဲ့အားကစားတွေအဲ့ဟိုအဲ့ဒါတွေကိုညမကျွမ်းတယ်လို့ပြောတာအဲ့ညမကဒီပွဲမှာပါခြင်းနဲ့ပေါ့ပါခြင်းတော့ပေါ့အမရေဟိုအခုပြိုင်မဲ့ပွဲရလေမေရကြီးနဲ့မေရငယ်ပြိုင်မှာဆိုတော့ဒီပွဲမှာညမမပါညမခွန်းွားမှာပေါ့အမရေအဲ့ဒါကြောင့်မို့ညမကိုဒီပွဲမှာပအောင်ထည့်ပေးပါနော်မနော်โอเคဟုတ်ပြီဖုန်းပြန်ဆက်ပေးမယ်လीနော်ဒီချာစီစစ်ပြီးတော့မဖုန်းဆက်ပေးလိုက်ဟုတ်ကဲ့ပါဟုတ်ညမခွင့်ပြုပါနော်โอเคပါโอเคပါပါခွင့်ပြုပါအော်ပြုတ်ပြက်လဲထွက်ပြီးခါရလဲကျိုးပုံမှာမပဲနေကြအောင်လောက်ခါပါဘာလို့ဆွဲဆောင်မလာဘူးပါခေါ်နောက်တယောက်ကကဲနောက်တယောက်ထိုင်မနာမည်ကရင်းရင်းသွဲနော်အသက်က22ကဲဒီမှာလောက်လောက်တယ်ဟမ်ဟာဘာမှလည်းပြန်မပြောဘူးဟိုကတီဗီမှာအလုပ်လုပ်တယ်ဆိုတာလေဟိုပတ်စံမရှိလို့လုပ်တာလားဝါသနာရလုပ်တာလားအဘအဘကြောင့်လုပ်တာနင်ရလဲဟဲ့ဘေးကဘေးကအဘလေဒီဘောင်းအဘလေတိတ်ချပြန်ပြောပါဦးဘာဖြစ်လို့လဲအဘဘဘဘဟဲ့ဟိုဖယားရေစကားမပြောတော့ဘူးအဘကြောင့်လဲဘာလို့ကရောကရောမသိလို့နော်မသိလို့အဘဆိုတော့အဘကြောင့်လုပ်တယ်အောင်မလို့ဒုက္ခပဲရှင်ဟလည်းရှင်စကားမပြောတတ်တာများ KTV မှာအလုပ်ဝင်လုပ်နေတယ်အေးလေကိုတော်တော်ဒါနဲ့ဒီပါဘူးအဲ့ဒါဆိုရင်ရှင်တချင်းဒီပါကြတော့ဘယ်လိုဆိုလဲအော်မဆိုးပေါ့မဆိုးဘူးသူမဆိုးတော်သေးတာပေါ့နားလေးကြလို့မဆိုးဘူးအေးဘုံပဲဆိုမှန်ဒီဟာကဘောလုံးကံမခေါ်ရင်ဆိုသိတယ်နော်ဘာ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 ဟောသူသိတယ်ကောင်းကောင်းသိတယ်ဘောလုံးကံမှာကြတော့အေးဘောလုံးကံတော့အရင်ကံချင်လို့ဖောင်းတင်တာပေါ့နော်ဟုတ်တယ်တော့ပါချင်းနေပေါ့နော်ပါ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 ချင်းပါချင်းကိုတင်တာပေါ့နေရလဲတနာပါဟဲ့နေစတားလို့ထားလိုက်ပါဟဲ့ဒီအဲ့လိုမျိုးမလုပ်ပါဘူးနော်စတားတော့လုပ်ထားပါဖုံးဆက်မယ်နော်ဖုံးဆက်မယ်နော်နော်တေချာပြီဆိုတော့ねတေချာဖို့များပါလေဖုံးဆက်လိုက်ပါမယ်စိတ်ချနော်အောင်ရရနေနော်ဩမှန်ပါကျေးဇူးများကြပါလေတနာပါလေကြုံတယောက်ပြန်လာတာနော်ကောင်းကောင်းပြန်နော်အော်အော်ဖုံးဆက်လိုက်ပါမယ်ဖုံးဆက်လိုက်ကြချော်လေးစကားမပြောတော့ဘူးတနာပါလေဟုတ်ပါပြီတော့စိတ်ပါနော်တို့ဘောရတယ်တို့ပဲခေါ်ခေါ်နောက်တယောက်နောက်တယောက်ဟေးဘယ်မှမရှိရမှာလဲအများကြီးဟောင်းနေရတယ်ဆိုလဲခေါ်လေကကြဲကြဲလေးနောက်တယောက်ဝင်လို့ရပြီနော်နောက်တယောက်
lau falu ni Maya. Amaru sorry no. Yeah. Macam siapa yang ni yang pilih? Macam siapa yang sudah? Ni macam siapa tu orang yang ini yang ni dia ni. Ini sahaja Maya. Macam ni na. Sekarang balik balap biar biar. Kau dia kalau sekarang mana biar ada apa? Ia tu asal ni. Sekarang biar ada tu. Anu yang lu melu yang. Ha. Amaru ni yang orang lain kena yang ni. Si? Tua le. KTV macam sekarang anjir asal. Biar orang lain dah tanya spontan beri tu. Cepat dapat dia nak jadi tu. Mereka yang orang kau jah. Kau lah, kau nak ni, ini ni malu ya. Amaru ni yang bahmi mi, ama, biar doa no. Hold deh, tu hari ada sign wing ni lo. Amaru, bibi yo, biar kita lo biar doa. Oh, dah, dok apa, dok apa ni ni lo. Kek, hold bahmi biar bahmi ni malu ya, pagi ayam. Ayam sih. Amaru, ni malu ayam ni lo. Ayam ni cincin lo. Bawa ayam. Amaru, lo, tu ni apa yang ingin cedah ni? Ayam ni cincin. Ayam, biar bahmi. Ni malu, lo, lepas cincin bahmi. Jauh ni ayam ni ayam. ป้าวินเจียนี่ญาติมารู้ไม่ยิงไงไม่ยิงไงลูกตาเปียวจ้ะอันนั้นก็ไม่มาไม่มาแบบไม่ทําไมญาติมาเลยโอ้บลูบิโอมาตุ๊ญาไอ้หนองอีโอเพชรซีเราตึกมากองเลยโอ้งาบ้าตีแลเลยมารองบาดิกามิตุไม่ซาซาละกันเฮ้อะม่าจม้าเนาะตุ๊ญาไอ้หนองอีโอเพชรซีวูญาติมาเลยตรุไอ้หนองเนี่ยตะแยวินกวยไปมาญาติมาละแขนน่ะโอ้ทําไมมากวยกวยเอาเนาะญาติมาลุกดิชิโอ้มายก็อด เมโรเมโรเอฟซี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 
ก็ไปลูกก็ไปเอาไปป่ะไปเนี่ยเซ่เฮ้ไอ้เบนเนี่ยสงาบ่รู้สิมาเลยเฮ้งาบ่สิมาบ่เข้าดาเอ้นินบ่สิเข้าดางาตื้อเด้ถ้าแม่นินบ่สิอย่าเนี่ยเนเน่ว่ากวนพันละย่ามาว่างาตื้อเฮ้กวนพันเด้สว่าตะคะนะคะไปก้องเด้ลิงาตื้อเสียบ่ฮู้หยังฮะตะละบ่ปี่เด้ลิงินโลจินคณะทัศน์คณะเราไม่ชอบน่ะนำแม้ตาอีจากวย Oh my god Mero Mero FC More More FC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 